အားလုံးပဲမင်္ဂလာပါရှင်။ Opera Hunter Channel ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီနေ့မှာတော့စာရေးဆရာကိုပိုက်ရေးသားထားတဲ့ Gamia Sansan ကလတ်စားချေဟန်ဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။လင်းမြင့်နိုင်ကျွန်တော်နဲ့နီလောင်ကုန်းကြီးရွာသားလမ်းပြမို့ဆိုကြီးတာဘလူးတို့ဟာညနေဆောင်လေးမှာငမိုးရိပ်ချောင်းလက်တက်စပက်ကြီးမြောင်ကိုရောက်ခဲ့ကြတာနဲ့တာဘလူးကဝါးရီကိုခုတ်ပြီးသုံးယောက်အိတ်လောင်တဲ့တစ်ဖက်ရဲ့ဝါးရဲလေးကိုကျွန်တော်တို့အကူအညီနဲ့ထိုးလိုက်ပါတော့တယ်။သုံးလေးရက်နေကြမှာဖြစ်လို့အမိုးကိုငပြောရွတ်တို့နဲ့သာလှုပ်လိုက်ကြပါတယ်။တဲထိုးပြရနဲ့စပက်ကြီးမြောင်အတွင်းရှိရေအိမ်ကြီးတစ်ခုမှာခြေလက်ဆေးကြောလိုက်ကြတယ်။မြောင်တွင်းဖြစ်တာကြောင့်ညနေစောင်းတာနဲ့တောရိပ်တောင်ရိပ်ဖြည့်ချမ်းဆိတ်ဆိတ်ဖြစ်နေလို့ရေမချိုးကြတော့ပါဘူး။ထိုမှစခန်းတဲကိုပြန်ရောက်တော့တာဘလူးကထင်းမီးဖို့ပြီးဖြစ်ပါတယ်။ဖားတီထင်းမီးထိုးတာမစောလို့မို့လား။ဆရာလေးတို့အတွက်အနွေးတက်ရအောင်ပေါ့ဗျာ။တာဘလူးအားကြီးလို့လို့ကျွန်တော်ကကျေးဇူးအများကြီးတင်ပါတယ်လို့ကရင်ဘာသာနဲ့ပြောလိုက်တယ်။ကိုပိုက်ရေအချမ်းပြေပေါ့ဗျာ။လင်းမြင့်လိုက်ကထုံးစံအတိုင်းဝီစကီပြားလေးကိုထုတ်ပေးလာတယ်။ဆရာလေးတို့အတွက်ဆိုလျက်တာဘလူးကအမီးအတွက်ပလတ်စတစ်ထုတ်လေးတစ်ထုတ်လာပေးတယ်။ဘာရုံးဖာတီရဲ့ငါအိမ်ကယူလာတာလေးကွာငချင်ဦးတိတ်ကောင်းတာပေါ့ဗျာ။ဆရာလေးတို့စားဖို့ကြရင်လားစားကြရင်လားဘယ်နဲ့မစားဖို့ရမှာရောဖာတီရဲ့မိလောင်ကုန်းရွာတကြီးဦးစာမဏီကကျွန်တော်တို့ကိုလှုပ်ကြွေးဖူးတာပဲခါချင်းဥကိုစီပူထိုးကြွေးကြတာပေါ့အေးဟုတ်လားကောင်းတယ်မဟုတ်လားကောင်းတာတော့ကောင်းပါတယ်ကိုပိုင်ရင်ဒါပေမဲ့တိတ်စားလို့တော့မဖြစ်ဘူးနော်လင်းမြင့်နိုင်ကတတိပေးလာတယ်ဘာလို့လဲဆိုတော့တောတောင်ထဲမှာဖျားနာမှာစိုးရိမ်တာကြောင့်ဖြစ်ပါတယ်အမီးမရှိရလေဒါတော့ပဲအမီးလောက်ရမှာပေါ့ဟာနေုံကငါမယ်ဒါလေးလည်းပါလာတယ်တာဘလူးကသူ့လွယ်ပလိုင်းအတွင်းမှာကြွက်ကင်ကိုထုတ်လာချေပြီငါအပူပေးချေအောင်မယ်ထိုကြွက်ကင်ကိုထင်းမီးပုံကိုရှူသွားကတစိုးပြန်ထိုးလက်ဖြက်ကိုင်းတစ်ဖက်တစ်ချက်လှန်ပြီးအပူတိုက်လိုက်ပါရီဒီလိုဆိုတော့အပူချိန်ကြောင့်အစီရိစိတ်ထွက်လာပြန်တယ်ပြီးနောက်ကျွန်တော်တို့ထံပြန်ယူလာပေးပါရီကြွက်မီးကင်ရနံ့လေးသင်းပြန်လာနေတယ်လေးမြင့်လိုက်နဲ့ကျွန်တော်တို့ဟာတနေ့လုံးတောတိုးရှောက်ခဲ့ချာခြင်းကြောင့်ပင်ပန်းနေခြင်းကိုယခုမှနားနေအပန်းဖြေလိုက်ကြတယ်ဝီစကီလေးတောက်ကြွက်ကင်လေးစာရန်ခါဆိုသလိုခါချင်းဥကြော်လေးတို့ကနဲ့စည်းစိမ်ခန်းစားလိုက်ကြတယ်။ထိုစည်းစိမ်ကမြို့ပြမှာရှိစားတောက်ဆိုင်ဟိုတယ်တို့မှာခန်းစားရတဲ့စည်းစိမ်ထက်တာပါရီ။ဒါကြောင့်လဲလင်းမြင့်လိုက်နဲ့ကျွန်တော်ဟာအချိန်အားရကြတဲ့တောတောင်တွင်အမဲပြလာရင်နားနေစားတောက်အပန်းဖြေလေးရှိကြခြင်းပဲ။ပူပူလောင်လောင်တေးဂီတာတန်တွေမဟုတ်တဲ့ကြီးငက်တရကနဲ့ဒါရဲကောင်ကြီးငယ်တို့ရဲ့တဘာဝအတန်တွေကိုကြားရနားထောင်ရတာကဂီတာတန်ထက်ညင်ညောင်းတယ်လို့ခန်းစားရတယ်။အေကွန်ထက်တာရီတော်ရနဲ့တင်းနေတဲ့လေးပြေးလေးကလည်းစိတ်ကိုချင်းနှူးစေတယ်။ဟာဆရာလေးတို့ဟိုမှာကြည့်စမ်းကြည့်စမ်း။ကျွန်တော်တို့နှစ်ယောက်စကားဆက်မိပြောစားတောင်းနေကြစဉ်မော်ဆိုတာဘလူးကပြောလာတာကြောင့်ဘာရုံးဖာတီရဲ့ဟင်တောက်တဲ့ကြီးပါလားဖာတီရဲ့တောက်တဲ့များမမြင်ဘူးတာကြာနေရပဲ။တောက်တဲ့မြင်ဘူးကြတာမစမ်းတာသိတာပေါ့။အခုပြောတဲ့တောက်တဲ့ကောင်ကတော့မြင်စေချင်လို့ပြတာမဟုတ်ဘူးကွာ။သူ့တက်သွားတဲ့တဲအပင်ရဲ့ကွားစုံနားကိုလည်းကြည့်လိုက်အောင်လေ။ဒီလိုဆိုတော့မှကျွန်တော်တို့အသေးချာကြည့်လိုက်တယ်။ဖခင်ရေကျုံးပင်ကြီးရဲ့ကွားဆောင်အောက်မှာအခေါင်းပေါက်တစ်ခုရှိနေတယ်။ထိုအခေါင်းပေါက်မှာမွေးတကောင်ရှိနေပါလား။ဒီတောက်တဲ့တုံးမွေကောင်နဲ့တိုးပြီ။ကျွန်တော်စကားမဆုံးခင်ပါပဲ။တောက်တဲ့ကောင်ကကိုကိုတခါခါနဲ့တွတ်တွတ်တွားတွားဓာတ်ကမွေကောင်ရှိတဲ့အခေါင်းနားကိုရှောက်သွားတော့ဟာမွေကောင်ကတောက်တဲ့ကိုလှမ်းပြီးစက်ကနေစက်ကနေကိုက်ခဲလိုက်ခြင်းကြောင့်တောက်တဲ့ကောင်ကမွေကောင်ရဲ့ပါးစပ်အတွင်းလှောက်ရှားရုံးကန်ရင်မှာငိမ့်သက်သွားတယ်။ငမ်းမွေကြီးပဲကွ။ဒီတောက်တဲ့ကောင်ကငမ်းမွေဥစားရကြီးသေးရဆိုပြီးတက်သွားတာမှာငမ်းမွေကြီးရှိနေရကြောင့်မုံဆိုးဘဝကနေတားကောင်ဘဝအောင်ရောက်သွားရတာပဲဖြစ်မယ်။ဖားတီပြောတာဖြစ်နိုင်မှာမလား။တောက်တဲ့ကောင်ရဲ့နေရာမှာငမ်းမွေကရောက်နေရကြောင့်တောက်တဲ့သူနေတဲ့အခေါင်းပေါက်ထဲကိုလာမှာပေါ့။အခုလိုအစာချောင်းနေတဲ့ငမ်းမွေကောင်ရဲ့တားကောင်လေးဖြစ်နိုင်တာပဲ။ကျွန်တော်ကတွက်မိတယ်လို့ပြောလိုက်တယ်။ဒီမှာမိုးဆိုးကြီးတာဘလူးကငါပြောရတဲ့ဆရာလေးပြောတာဘသူမှလည်းသိချင်လွဲပါတယ်ကွာတာဘလူးကသူ့ရဲ့ဒူးလေးဖြင့်တောက်တဲ့ကောင်ကိုတဖြည်းဖြည်းချင်းငုံပြီးမြူချနေတဲ့ငမ်းမွေကြီးကိုလက်တစ်ပြက်ပြစ်လိုက်ခြင်းကြောင့်ကျွန်တော်နဲ့လင်းမြင့်လိုက်ကဘလူးမှဟန်တာချင်းမပြုတ်လိုက်နိုင်ပါဘူးမိုးဆိုးကြီးတာဘလူးရဲ့ဆုံးဖြတ်ချက်နဲ့လှုပ်ရှားမှုကမြန်လို့နေမဟုတ်ပါလားဖယားရင်မွေကောင်ဟာမိုးဆိုးကြီးတာဘလူးရဲ့မျှချက်ကြောင့်တပင်အောက်ခြေကိုရှော့တိုက်ပြုတ်ကျလာတယ်မိုးဆိုးကြီးတာဘလူးစီးဖောက်လိုက်ခြင်းပဲဖားတီရဲ့ဘာလို့များဒီလိုလုံးလိုက်ရလဲလေးမြလိုင်ကစိတ်မကောင်းစွာနဲ့ပြောတယ်ငါဆရာလေးပိုက်ကိုလက်တွေ့ပြချင်လို့မိုးဆိုးကြီးတာဘလူးကဒီလိုသာပြောပြီးထိုအပင်အောက်ကိုသွားတယ်မ
မော်စိုးကြီးဒဗလူးဘာလို့မလဲကိုကျွန်တော်တို့နှစ်ယောက်စောင့်ကြည့်နေလိုက်ကြရုံမှာတပါတခြားမရှိပါဘူးလက်လွန်ပြီးကိစ္စကိုပြောနေလို့လေအပေါ်ဖြစ်မှာပေါ့မော်စိုးကြီးဒဗလူးကကျွန်တော်တို့အထင်ငွေကောင်ကိုတောက်ကောက်ချင်တာဖြစ်မယ်လို့ဒါပေမဲ့မော်စိုးကြီးဒဗလူးကထိုအပင်အောက်ခြေကိုရောက်တော့ငွေကောင်ကိုယူလီခြင်းမဟုတ်ပဲထိုပင်ကွားဆောင်အောက်ရှိအခေါင်းပေါက်ကိုတက်လိုက်ခါအတွင်းကိုလက်နိုင်လိုက်ပါတယ်ဖာတီမနိုင်နဲ့မနိုင်နဲ့ကျွန်တော်ကဟန်တားလိုက်ပေမဲ့ဒဗလူးရဲ့လက်ကအခေါင်းပေါက်ကိုရောက်သွားပြီဒုက္ခပါပဲအဲ့ဒီထဲမှာငန်းမွေကောင်ကျန်နေသေးရင်ဖာတီတော့တေးဖို့ပဲရှိရတယ်ကျွန်တော်ကပြောလိုက်ပေမဲ့တတင်းကချိန်လေးမှာဒဗလူးရဲ့လက်ပြန်ထုတ်လိုက်တော့ဟာဒဗလူးရဲ့လက်အတွင်းငန်းမွေကိုတလုံးပါလာတယ်ဒဗလူးတယောက်ထိုငန်းမွေဦးကိုတယူတရလေးကင်ပြီးကျွန်တော်တို့ထံပြန်လျှောက်လာတယ်တွေ့ပြီလားဆရာပိုင်ဒီအခေါင်းပေါက်ထဲမှာငန်းမွေကောင်ရဲ့ဥအတိုက်ရှိနေတယ်ဆိုတော့ဒီအခေါင်းပေါက်ကငန်းမွေဥကောင်ရဲ့နေရာလေဒီတောက်တဲ့ကောင်ကငန်းမွေအတိုက်ထဲမရှိတဲ့အချိန်မှာလာလာပြီးတော့ဥတွေကိုဖောက်တောက်တာဖြစ်မယ်ဒါကြောင့်ဒီတစ်ချိန်တော့ငန်းမွေကောင်ကစောက်ပြီးတောက်တဲ့ကောင်ကိုလက်ဦးမှုရယူတိုက်ခိုက်တာပဲဖြစ်မှာပေါ့ဟုတ်ပါပြီဖာတီပြောတာမှန်ပါတယ်ဒါပေမဲ့ဖာတီရဲ့ဒီဥကိုဘာလို့ဖို့ယူလာရလဲဆရာလေးပိုက်ကိုပြကျင်လို့ဒီလိုဆိုတော့လဲတော့ပြန်ထားလိုက်ပါဗျာဒီမှာတဘလူးကထုံငန်းဥကိုမူလနေရာတက်ပင်အခေါင်းပေါက်မှာပြန်ထားလိုက်ပြီးအောက်ကိုပြန်ဆင်းမှာဖတ်တီတလက်ဆက်တဲ့မွေးသေးကောင်ကိုမြုပ်ခဲ့ပါဗျာလေးမြင့်လိုက်ကပြောလိုက်တာကြောင့်တဘလူးကငန်းမွေသေးကိုမြေချင်းတူပြီးမြုပ်လိုက်တယ်ကျွန်တော်ကြားဘူးဒါတော့ငန်းမွေကသူ့ဥကိုလူတွေအပြင်တခြားတတော်တွေကဖြစ်ဖြစ်ယူသွားရင်ဖြစ်သူ့ဥရဲ့အနံ့ကိုခံပြီးလိုက်လာတက်ကြပြီဒုက္ခပြန်ပြီးတက်တယ်လို့ကြားဘူးတာပဲဒါကြောင့်ဖတ်တယ်လည်းတတိထအောင်ဖြစ်နိုင်လက်ကိုရေးနဲ့ဆင်ဆင်ဆေးလိုက်စေချင်တယ်ငါတော့မယုံဘူးကွာဒါပေမဲ့ဆရာလေးတို့စိတ်အနှောက်အယှက်ဖြစ်မှာဆိုလို့အတေချာလက်ကိုဆေးလိုက်မှာပါတတိဆိုတာပိုတယ်မရှိပါဘူးဖတ်တယ်ဟုတ်ပြီလားမွေဥပိုင်ရှယ်မွေးမကြီးကတေးပြီးဆိုတော့လည်းမဖြစ်နိုင်တော့ပါဘူးလေလေးမြလိုက်ကပြောလာတယ်ထို့မှကျွန်တော်တို့ကဝစ်စကီဆက်တောက်လိုက်ကြပြန်ပါတယ်ဒဗလူးကတော့ကျွန်တော်တို့စားတော့မပြီးမီတဲချန်ကင်းပေါ်လှဲ့ချအိတ်လိုက်တယ်။လေးမြလိုက်နဲ့ကျွန်တော်ဟာစကားတပြောပြောနဲ့တောင်းလိုက်စားလိုက်လုပ်နေရင်မှအရက်လဲကုံအမီးလဲကုံပြီးတော့စကားစမေပြောနေကြရင်အချင်းစိတ်ဖြစ်လာတော့နှစ်ယောက်သားဖတ်တဲ့နေမှာလှဲ့အိတ်လိုက်ကြပါတော့တယ်။ထို့မှဒဗလူးရဲ့ဟောက်တန်ကြားမှာအိတ်ပျော်သွားတယ်။ဘလောက်ကြာကြာအိတ်ပျော်သွားလဲမသိဘူး။အတန်ကြောင့်ကျွန်တော်အိတ်ရမှာနိုးလာတယ်။ထို့အတန်ကြောင့်အတန်လာရာထင်းမိပုံတပတ်အမောင်ရိတ်တွင်ကိုလှမ်းကြည့်လိုက်ပါတယ်။အသေးချာနားဆိုင်ထောင်းကျင်းလိုက်တဲ့အခါမွေးတကောင်တွန်တန်ဖြစ်တာကိုသိလိုက်တယ်။အလိုလေးပြလေးဘက်လေးလံမှာပေါ်ထွက်လာတဲ့မွေးတွန်တန်များကြောင့်ထူးခြားတယ်လို့ထင်မိလို့လေးမျက်လိုက်နဲ့တာဘလူးကိုလှမ်းကြည့်လိုက်ပါတယ်။ကျွန်တော်သဘောမှာသူတို့ကိုနှုတ်ပြောမယ်လို့စဉ်းစားလိုက်ခြင်းဖြစ်ပေမဲ့နှစ်ယောက်စလုံးနှစ်နှစ်ချိုင်ချိုင်အိပ်ပျော်နေခြင်းကြောင့်သူတို့လည်းပင်မလွန်းနေပါပြီ။အိပ်ပါစေလို့ပဲမှတ်လိုက်ကကျွန်တော်ကနဘေးမှာတနက်ကိုကောက်ကိုင်းမောင်းတင်လိုက်တယ်။တဘောမှာထိုးမွေကောင်တို့ကိုချောင်းလန့်ပြစ်မယ်စိတ်ကူးပေးမယ်လေဘလို့ထူးလိုက်မလဲတနတ်တန်ကြောင်လင်းမြလိုက်နဲ့တံဘလို့နိုးထလာကြအောင်မမဟုတ်ပါလားဒါကြောင့်ထိုးစိတ်ကူးကိုဖျက်လိုက်ကမွေတွန်တန်တို့သာနားဆိုင်ထောင်ပက်ပက်လေကိုလှမ်းခဲ့ကြည့်နေလိုက်တယ်ဒီမှာထင်းမိပုံရှိပဲချမ်းရှိမွေတန်ထွက်ပေါ်လာတဲ့နေရာလေးမှာတော့နေရင်ဝင်လက်နေတဲ့မျိုးလုံးတစ်စုံကိုတွေ့လိုက်ရတယ်နေပြင်းနေထားနဲ့တွေ့ကြည့်လိုက်တော့မဟုတ်မှလွဲထိုးမွေကောင်ကရှိကိုပိုင်းတထောင်လောက်ကိုမှတ်ပြီးပပင်းခွန်နေရမယ်။ထိုမတီထိုးမွေကောင်ကထိုနေရာလေးမှာပပင်းကိုချက်မြေမှာဝတ်သွားပြီးကျွန်တော်တို့ထံလူလုံလှောက်ရှားလာနေပါတော့တယ်။တစားတစားမိပုံနာရောက်တော့ထိုးမွေကောင်ကိုထင်းထင်းမြင်လိုက်ရတယ်။ကျွန်တော်တို့ကိုဒုက္ခပေးမလို့များလေလား။ဒီလိုလဲဖြစ်နိုင်လိမ့်မယ်မဟုတ်ဘူး။မွေကောင်နဲ့ကျွန်တော်တို့ချားမှာရဲရဲတောက်လောင်နေတဲ့ထင်းမုံကြီးကခံနေရပဲ။ထိုအသေးကြောင့်ကျွန်တော်စိတ်သက်သာရခဲ့တယ်ဆိုပေမဲ့တခဏသာဖြစ်ပါတယ်။ဘာလို့လဲဆိုတော့ထိုးမွေကောင်ကထင်းမိပုံကိုဖြတ်ကျော်လာနေခြင်းမလားဖရားရေအံဩဝယ်ဝင်ကောင်းသေးရော်တယ်မိပုံကိုရေပြန်လာမှတ်လေသလားမသိဘူးကျွန်တော်တန်းတောကြည့်နေရင်မှအိမ်မက်များလေလားလို့ပဲထင်မိသေးတယ်ဖရားဖရားထိုးမွေကောင်ကထင်းမိပုံရဲ့ဒီဘက်ကျွန်တော်ရှေ့ဟာကိုလာနေရင်မှရုပ်ချီးပပင်းထောင်လာပြန်ပါတယ်မွေကောင်ရဲ့နှာမုတ်တံပင်ကြားလိုက်ရလို့ကျွန်တော်လုံမင်းစွာထိတ်လန့်သွားတယ်မဖြစ်ဘူးဒါကြောင့်ကျွန်တော်ကလက်တွဲရှိတဲ့နဲ့နဲ့လက်တစ်ပြက်ပြစ်လိုက်ရှာပါရီပြင်းထန်တဲ့ရန်အားပောက်ကွဲတန်ချောင်းမွေးကောင်ဟာစက်ကျိုးချသွားပြီမေအံ့ဖွယ်ကောင်းတာကနောက်လေပြန်သွားတယ်တနတ်တန်ကြဲကြဲလန်းလောင်းချောင်းတတော်လုံးရှိသားကောင်ငယ်တို့လှလှရှာရှာဖြစ်သွားပါမယ်ထို့မှမဟုတ်နှစ်နှစ်ချာချာအိမ်မောကြနေတဲ့လေးမြလိုက်နဲ့တာဘလူးတွေပဲအိမ်ယာမှာနိုးထလာတယ်ဘာဖြစ်တာလဲဘာတွေ့လို့လဲ
ကိုပါရဲ့စိတ်ထင်လို့ဖြစ်မယ်။ဒါမှမဟုတ်ရင်တောချောက်ခံရတာဖြစ်မယ်။မိမိလိုင်ကအဲ့ဒီလိုပြောလာတယ်။တောချောက်တာမဖြစ်နိုင်ဘူး။စိတ်ထင်တာလည်းမဟုတ်ဘူး။တကယ်ပါကိုလင်းရဲ့။ဒါပေမဲ့အံ့ဩဖို့ကောင်းတာကအဲ့ဒီမွေးကောင်ကတနက်မှန်လာတော့နောက်လေပြီးသွားတယ်။ဒါကြောင့်ပြောတာပေါ့ကိုပါရဲ့။ဒါတောချောက်ခံရတာပါ။ကဲပါကိုပါပြင်ပန်းနေပြီမဟုတ်လား။အချိန်လေးစောပါသေးတယ်။တရီးလောက်ပြန်အိတ်လိုက်ပါဦး။အကြံပေးလာတာကြောင့်အိတ်လိုက်ရတယ်။မနဲ့မိုးဆင်ဆင်လင်းတော့ကျွန်တော်တို့ဟာချောင်းကိုသွားကမျက်နာတဲ့ခြေလက်ဆေးကြရန်စကန်နေရာလေးမှာထွက်ချောင်းတွင်ငါးကလေးဖားကလေးတွေ့ရင်ဖြစ်လေဖမ်းပြီးတော့မနဲ့စာလှုပ်ရှားကြပြီးနောက်အမဲကြီးပြတ်ဖို့ရန်စီစဉ်လိုက်ပါတယ်။ဒီလိုဆိုတော့ကျွန်တော်တို့ဟာချောင်းရှည်ရကိုထွက်ခဲ့ကြတော့ကျုံးမကြီးရှည်မှာဖြတ်သွားကြတာကြောင့်ဟင်ဒီမွေးကောင်ငါမနစ်ညအတိတ်ကြကြမြှုပ်ခဲတာပါ။ဘာကောင်လာဖို့သွားပြန်ပြီလဲမသိဘူး။တပ်လို့ကဒီလိုပြောပြီးအပင်ခြေခက်လက်လက်မှာရှိတဲ့မျိုးပေါ်ကိုငုံပြီးတစုံတရာကိုကောက်ကင်ပြလာတယ်။မွေးကောင်ဖြစ်ပါတယ်။ထိုမွေးကောင်ကိုကျွန်တော်အမှတ်တမဲ့ကြည့်လိုက်တဲ့ဆိုပေမဲ့ဟင်မြင်လိုက်ရတဲ့မြင်ကွင်းတစ်ခုကြောင့်အံ့ဩတကြီးထိတ်လန့်သွားခြင်းဖြစ်ပါတယ်။ဘာလို့လဲဆိုတော့ထိုမွေးကောင်ကဥကောင်တစ်ခုလုံးကြီးမွားပြည့်စည်နေရကြောင်းဖြစ်ပါတယ်။ဒီလိုဆိုရင်ထိုမွေးကောင်ကကျွန်တော်ညကပြစ်လိုက်တဲ့မွေးကောင်မင်းဖြစ်နေမယ်။ကိုလေကျွန်တော်ညကတောချောက်ခံရတာမဖြစ်တော့ဘူး။ဒီမွေပဲတည်ကြတယ်ကြည့်လေခေါင်းပြက်ကြေးမွှားထွက်နေတာဓာတ်ကဘာလဲဆိုတော့ကျွန်တော်ပြစ်လိုက်တဲ့ကြီးမှန်တာဖြစ်နေလို့ပဲဒီမှာလင်းမြလိုင်ကတာဘလူးကိုကြည့်လိုက်တယ်ဖတ်တီမြင်းမြင်းလှုပ်ဆမ်းမှာဖတ်တီမင်းကမွေကောင်မြုပ်ခဲ့တဲ့ကျွင်းကိုပြန်ဖို့ဆမ်းမှာဘာလို့လဲကျွန်တော်သိကျင်တာတစ်ခုရှိလို့တာဘလူးကဖိုးပြီးသားကျွင်းကိုပြန်ဖို့လိုက်တယ်လင်းမြလိုင်နဲ့ကျွန်တော်ဟာကျွင်းတွင်ရှိနေမယ်ငန်းမွေကြီးကိုမြင်ရနိုးစောင့်ကြည့်နေကြပြီမဲ့ကျွင်းထဲမှာငမ်းမွေမာကြီးမရှိပါလားဖယားရေဒီငမ်းမွေမာကြီးကိုငါဒီမှာတည်တည်ကြကြမြှုပ်လိုက်တာပဲကွာအခုတော့ဘဲကိုရောက်သွားပါလေဘဲမှမရဘူးဖားထီကိုင်းထိုင်မွေကဖားထီအခုရှာနေတဲ့ငမ်းမွေမာကြီးပဲပေါ့ဗျာကျွန်တော်မနေ့ကအသေးချာအဲ့ဒီငမ်းမွေမာကြီးကိုမှတ်ထားတာအမိပြက်နေရလေဟင်ဘလို့ကျွန်တော်ကစိတ်စိတ်ဆက်ဆက်ကြည့်လိုက်မိတာကြောင့်မနေ့ကဖားထီတက်လိုက်ပြီးမြှုပ်လိုက်တဲ့မွေကအမိလက်တစ်စက်စာလောက်ပြက်နေတာကိုသတိထားမိတယ်မွေးရပါလားတကောင်ကောင်ရဲ့ကြိုက်ပြတ်ထားတာကြောင့်လားတော့မသိနိုင်ဘူးဒါကြောင့်ကိုပိုက်ပြက်လိုက်လို့တည်သွားတဲ့မွေးဆိုတာကိုမြင်လိုက်တော့အမီးပြက်နေရကြောင်းတင်ငါမကင်းဖြစ်ပြီးအခုလိုလုံးကြည့်ရတာပေါ့ဖယားရေဟုတ်ပါရဲ့အခုမှကျွန်တော်တတိထားကြည့်မိတယ်တာဘလုလက်ထဲရှိငန်းမွေကောင်မှလည်းအမီးပြက်နေပါလားဒီလိုဆိုရင်ဖြင့်အံ့ဩခွေပင်ကောင်းသေးတယ်တည်နေပြီးမွေးကိုကျွင်းထဲမြုံနှံလိုက်ပေမဲ့ထိုမွေကောင်ကဘာကြောင့်တွင်းထဲကနေပြန်ထွက်ပြီးတော့ကျွန်တော်တို့ကိုရံမူရံဖြစ်လာရပါတလေကျွန်တော်တို့တွေဒီစကမ်းမှာမနေတဲ့တော့ဗျလင်းမြင့်လိုင်ပြောလိုက်တဲ့စကမ်းရကျွန်တော်တို့အောင်ထိုးနေမှာပဲထိုးစကမ်းမှာအပြည့်အပိုင်းထွက်ခဲ့ရပါတော့တယ်ဆက်လက်ပြီးတော့စာရေးဆရာကိုပါရေးသားထားတယ်ယတိပြောတော့သူတို့ရှိနေကြသည်လားဆိုတဲ့ဇလန်းလေးကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ဆရာလေးတို့ရေဒီတော့ကတော့တိတ်ဟန်မဲ့ပုံမပေါ်ချေဘူးဗျဖတ်တယ်ရေဘလို့ဖြစ်ရတော့တော့ကတော့ချောက်ပါဗျရှင်းရှင်းလေးရေလမ်းမဆရာလည်းမရှိတော်မောက်စရာလေမဖြစ်လာနိုင်တော့ဘူးထင်ပါတယ်လမ်းမတွေတော်မောက်တယ်ဆိုတာတောဆုံမှာတောချောက်တာမဟုတ်ပါဘူးဆရာပိုက်ရင်ကျွန်တော်စိတ်ထဲမှာတော့ရှင်းနေရပဲဖတ်တည်းရဲ့ငါတို့ဒီနယ်ပင်မြင်ကလေးကစိတ်ထဲမှာတမျိုးကြီးဖြစ်သွားတယ်ကွာမိုးဆိုးကြီးစောတာလူကရှော်ပင်ငယ်တပင်ပေါ်ကိုပတ်တက်နေတဲ့ဘဲကိုပြပြီးပြောလာလို့ကျွန်တော်နဲ့လင်းမြင့်လိုင်ကအနားကပ်ကြည့်လိုက်တယ်ဘလို့မှထူးခြားမှုမရှိဘူးဘာထူးလို့တော့ဖတ်တည်းရဲ့ဆရာလေးတို့ကအမှတ်တမှတ်ကြည့်တာ哦ဒီနွယ်တက်ပုံအသေးချာကြည့်လေဘဲရပြီးတက်တာလေဓာတ်ကထူးခြားမှုပဲပေါ့လင်းမြလိုင်နဲ့ကျွန်တော်ကမုံဆိုးကြီးစောတာလို့ပြောလီမှတတိထားမိခြင်းဖြစ်တယ်နွယ်တွေကညာရစ်တက်ကြခြင်းဖြစ်တယ်ယခုမြင်လိုက်တဲ့နွယ်ပင်ကထူးထူးခြားခြားဘဲရဖြစ်နေတယ်ဓာတ်ဖြစ်ပြောပါဦးဒီလိုဘဲရတက်တဲ့နွယ်ကဘာများထူးခြားမှုရှိတယ်လို့လဲအေးငါအတွေ့အကြုံရပြောရရင်ဖြင့်ဒီလိုဘဲရတက်တဲ့နွယ်မျိုးရှိတဲ့တော့ကမကောင်းဘူးကွာဘာမကောင်းတာတော့ဒီတော့ကအင်မတန်တော့ချောက်တက်တဲ့တော့ဖြင့်ဖြစ်ဒါမှမဟုတ်မိုးဆိုးတွေတော့မောက်တက်တယ်ဒါမှမဟုတ်ပြန်ရင်လည်းပြဿနာတစ်ခုမဟုတ်တစ်ခုဖြစ်တက်တယ်မိုးဆိုးကြီးစောတာလို့ပြောတာကိုအယုံကြည်မရှိတဲ့ကျွန်တော်နဲ့လေးမြလိုင်ကတယောက်မျက်နှာတယောက်ကြည့်ကပြုံးမိလိုက်ပါတယ်ကဲပါဖာတီရဲ့ဖြစ်မလာသေးတဲ့ကိစ္စတွေးပို့နေပါနဲ့ဗျာအရင်ကဖာတီကြုံခဲ့တယ်ဆိုတာတိုက်ဆိုင်မှုတွေလည်းဖြစ်ရင်ဖြစ်မှာပေါ့ဒီတော့လည်းပဲဝင်ကြတာပေါ့ဒီတော့ကခြေပေါ်မယ်ပုံမယ်ဗျာမိုးဆိုးကြီးစောတာလို့ကမျက်စိပြက်မျက်နှာပြက်နေရှိမတော်တော်လျှောက်သွားတယ်။ဒီလိုတော်တော်လျှောက်ခဲ့ကြရမောင်တောင်ကျောမပေါ်ကိုရှောင်မမသေးရောက်ခဲ့တယ်။ခဏနားကြည့်အောင်မယ်ဗျာ။ကျွန်တော်ကပြောပြတာနဲ့
ဘသူရဲ့ထောက်ခံချက်မှမဆောင်တော့ပဲကျုံးမင်ချောင်းတပင်တင်းသက်ထားခြင်းဖြစ်ပါတယ်။အဲဒီအောက်မှာခြေပြက်လက်ပြက်ထိုင်ချလိုက်တယ်။ဒီလိုဆိုတော့လင်းမြန်လိုင်းနဲ့မိုးဆိုးကြီးစောတာလူတို့ကလေကျွန်တော်လိုရင်ခြေပြက်လက်ပြက်ထိုင်လာကြပါတယ်။ရော့ကိုပိုင်လင်းမြန်လိုင်းကဝီစကီတပြားထုတ်ပေးတယ်။မိုးဆိုးကြီးစောတာလူကသူ့ရဲ့လွယ်ပလိုင်းအတွင်းမှာကိုင်ရထုတ်ကိုယူပြီးတော့စားပါတယ်။ကျွန်တော်တို့နှစ်ယောက်ဝီစကီပလင်းတပြားကုန်သွားတယ်လို့မိုးဆိုးကြီးစောတာလူကကိုင်နှစ်ယောက်မကစားပြီးသွားပြီ။ဒါကြောင့်ကျွန်တော်တို့ဟာထိုနေရာလေးမှာထွက်ခဲ့ကြပြန်ပါတယ်။ဟာ၊တင်နာကောင်ငှက်စိုး။ကျွန်တော်တို့တောတိုးရှောက်ခဲ့စဉ်ခေါင်းပေါ်မှာဖြတ်ပြီးအော်ဟစ်ပြန်တန်းသွားတဲ့ငှက်ကောင်ကိုမိုးဆိုးကြီးစောတာလူကချိန်ဆလိုက်လို့ကျွန်တော်နဲ့လင်းမြလိုင်ကပြုံးမိသေးတယ်။ဒီငှက်ကောင်အော်လို့ဘာဖြစ်မှာတော့ဖာတီရဲ့ကျွန်တော်ကပြောလိုက်ပြန်တယ်ဒီမှာမိုးဆိုးကြီးစောတာလူကကျွန်တော်ကိုဆွေပြီးကြည်လာတယ်ဘာဖြစ်မှာတော့ဆရာပိုင်ရဲ့ငါတရားနေလှည့်ပြန်ခြင်းမီကွာဒီတော့နဲ့ဝင်ဝင်ချင်းလက်ဝဲရစ်တက်နေတဲ့နှွေးပင်တွေ့တယ်အခုလဲငှက်ဆိုးကောင်ခေါင်းပေါ်ကနေအော်ဖြက်ပြန်သွားတယ်ကဲပါကိုပိုင်ရဲ့ဖာတီဘာဖြစ်ကြလဲဆိုတဲ့အပေါ်မှာမူတည်ပြီးတော့ဆုံးဖြတ်ကြတာပေါ့ဆရာလင်းသဘောပေါက်လွယ်တယ်ဒါဖြစ်ငါတို့လှည့်ပြန်ကြတာပေါ့နောက်ကိုပြန်လှည့်တာကြောင့်ကျွန်တော်နဲ့လင်းမြလိုင်ကလည်းဖထေနာကိုလိုက်သွားကြတယ်။မော်ဆိုကြီးစောတာလူကလာလန်းအတိုင်းပြန်လဲခဲ့တယ်။ဒါပေမဲ့ကျွန်တော်သတိထားမိတာကလမ်းလွဲနေပြီ။ဖထေလာလန်းမဟုတ်ဘူးထင်တယ်။ဘာလို့မဟုတ်ရမှာတော့ဆရာလေးတို့အမှတ်မှားကြတာဖြစ်ကြလိမ့်မယ်။ငါလာခဲ့တဲ့လမ်းငါကောင်းကောင်းမှတ်မိတာပေါ့။ပြောလာတဲ့မော်ဆိုကြီးစောတာလူကျွန်တော်နားမလည်နိုင်စွာကြည့်လိုက်တယ်။ပြီးနောက်လင်းမြလိုင်ပတ်လှည့်ကတကယ်ပဲဖထေမှန်လားကျွန်တော်မှန်လားကိုလေးရောဘလို့ထင်တယ်လဲ။လင်းမြလိုင်ကပြုံးစိစိလောက်ကနှုတ်ဆိတ်နေပါတယ်။ဒါကြောင့်ကျွန်တော်ကလည်းမိုးဆိုးကြီးစောတာလို့နောက်တာမျက်ခြေမပြတ်တောတိုးလျှောက်သွားတယ်။ဒီကြားထဲမှာမိုးဆိုးကြီးစောတာလို့ကကျွန်တော်ရဲ့အမြင်မှပျောက်သွားတယ်။ဘယ်ရောက်သွားတယ်လဲမသိဘူး။လမ်းစားပျောက်ခြေရပျောက်ပြီးဒါကြောင့်လင်းမြလိုင်ကိုလှည့်ကြည့်လိုက်တယ်။လင်းမြလိုင်ကမျက်လုံးပြူပြပကုန်းနှစ်ဖက်ကိုတွန့်ပြတယ်။ဖားတီဘယ်ရောက်သွားလဲမသိဘူး။ဘာမှအလန့်ကွာတာမဟုတ်ဖဲနဲ့မျက်စာပြတ်သွားရတယ်လို့ဗျာ။ဘလို့မှမျက်ခြေမပြတ်တော့ပါဘူး။ရှိကခြုံနေပြန်တော့ကိုတိုးထွက်လိုက်ချေဗျာဖားတီသွားစရာဒီလမ်းပဲရှိတာကျွန်တော်လည်းထိုခြုံပုတ်နယ်ပင်အတွင်းတိုးဝင်လိုက်တယ်အလိုလေးဗျာခြုံပုတ်ပင်ရဲ့နောက်ဘက်ချမ်းနဲ့ကျွန်တော်တို့ထွက်လာတဲ့အရှိဘက်ချမ်းကနေရာအနေထားပုံသဏ္ဍာန်ကွာခြားလွန်းလာတယ်ရှိဘက်ချမ်းမှာခြုံပုတ်နယ်ပင်တို့ရှိတယ်အောက်ပေါင်းရှုပ်တယ်ပင်လုံးမြေပင်လုံးရှိပင်တို့ကျွတ်တူကျဲတဲ့တာရှိတယ်ကျွန်တော်တို့အခုထွက်လာတဲ့ခြုံပုတ်ပင်နောက်ဘက်မှာတော့အောက်ပေါင်းရှင်ပင်လုံးရှည်တို့မြောက်များစွာပေါက်လျက်ရှိပါတယ်။ထိုအပင်တို့ကြားမှာလမ်းမြောင်လေးလည်းဖြူလို့နေတယ်။လင်းမြလိုင်နဲ့ကျွန်တော်ဟာမတိုင်ပင်မင်းနဲ့ထိုလမ်းမြောင်လေးအတိုင်းခက်တုံရှောက်ခဲ့ကြတယ်။ဒီလိုရှောက်ခဲ့ကြရမှာဆက်တကောင်ကိုတွေ့လိုက်တားကြောင့်လင်းမြလိုင်ကကြပြကတိပင်သူ့လက်တွင်ရှိတနက်နဲ့ပြစ်ခတ်ရန်လှမ်းချိန်လိုက်တာကြောင့်ကျွန်တော်ဟာလည်းအလိုက်တသိနဲ့လင်းမြလိုင်ရဲ့နောက်ခက်လန့်လန့်မှငြိမ်းသက်စွာရှက်နေမိပါတယ်။လက်ထဲမှာရှိတနက်ကိုတော့ဖြစ်အရေးပေါ်ပြစ်ခတ်နိုင်ရန်အတွက်မောင်းတင်ထားလိုက်ပါတယ်တိတ်ဆိတ်ငိမ့်သက်လွန်းလို့ဖြစ်မယ်နားဆက်တဲ့ဆက်ကောင်ကခြုံပေါက်ပင်တစ်ခုရဲ့အရွက်အညွန့်တို့ကိုစားနေရမှခေါင်းဝါဆက်ကနေလှည့်လာပြီးနရွက်အစုံကိုထောင်မှတ်လာတယ်ပြက်လေးကိုလည်းထိုချင်းတွေကပြက်ကွင်းကောင်းဖြစ်လေခြင်းကြောင့်ကျွန်တော်ကပြောလိုက်ခြင်းဖြစ်ပါတယ်လင်းမြလိုင်ကလည်းလက်မနေဘူးလက်မန်းတဲ့သူလည်းဖြစ်တာကြောင့်ဆက်ကောင်ကမြေပေါ်ကိုခွေလဲကျသွားတယ်ချီးကျူးပါတယ်ဗျာကျွန်တော်ကချီးကျူးလိုက်ပြီးဆက်ကောင်ရှိရာကိုသွားမယ်အလို့သွားเสียမလို့ပါဗျကျွန်တော်တို့နောက်ကျောင်းပြန်လဲပြီးဖားတီကိုပြန်ရှာကြမယ်ဗျပြီးတော့ဒီဆက်ကောင်သာအသားဖြတ်ကြတာပေါ့လင်းမြလိုင်ပြောတာကိုသဘောပေါက်လိုက်ပြီးဖြစ်ပါတယ်ကျွန်တော်တို့ဆက်တကောင်ရနေပြီပဲတော်တိုးအမဲလိုက်เสียမလို့တော့ဦးဒါကြောင့်လင်းမြလိုင်ကစီစဉ်လိုက်ခြင်းဖြစ်ပါတယ်ကျွန်တော်နဲ့လင်းမြလိုင်ကလည်းလာလန်အတိုင်းပြန်ခဲ့ကြတယ်မကြာလိုက်တဲ့အချိန်ကလေးမှာကျွန်တော်တို့ဟာခြုံပုတ်ပင်ရဲ့တစ်ဖက်ကိုရောက်လာကြပါတယ်ခြုံပုတ်ပင်ကြီးတစ်ဖက်နဲ့တစ်ဖက်ကွာခြားနုံးလာပါလားချောင်းမုန်းရှိမျက်နှာစာတစ်ဖက်ကိုရောက်တော့ကျွန်တော်ရဲ့စိတ်ကလည်းဘလို့ကြောင့်ရင်မသိဘူးလေးလံထိုင်မှသွားတယ်ရှုပ်ထွေးတယ်လို့လည်းဖြစ်သွားတယ်ကျွန်တော်တို့ဖားတီကိုတွေ့ဖို့ဘယ်ဘက်ကိုလိုက်ကြရင်ကောင်းမလဲလေးမျက်နှာပြောတဲ့အချိန်မှာကျွန်တော်အသိဝင်လာတယ်ထိုနေရာတဝိုက်လမ်းကြောင်းမရှိခြင်းကြောင့်ကျွန်တော်တို့အတွက်ခက်ခဲနေခြင်းဖြစ်တယ်လာဗျာစမ်းကြည့်ကြတာပေါ့လေးမျက်နှာကအညာဘက်ကိုလှဲတောတိုးလျှောက်သွားတယ်ဒီလိုလျှောက်ခဲ့ရမှာဝတ်သုံးတော်တစ်ခုကိုရောက်လာတယ်အလိုလေးဗျာမတုံးတော့ဆက်မှာမိုးဆိုးကြီးစောတာလို့တွေးလိုက်တာကြောင့်ထိတ်လန့်သွားတယ်။မိုးဆိုးကြီးစောတာလို့ကခွေခွေလေးလဲနေတယ်။ဖာတီဖာတီဘလို့ဖြစ်တာလဲ။တောကြောင့်နောက်လိုက်ရင်လဲကျသွားတာဒူးမြတ်သွားတော့ပြန်မထနိုင်ဖြစ်နေရလေ။တော်ပါသေးရဲ့ကျွန်တော်တို့ကမိုးဆိုးကြီးစောတာလို့ကိုဖေးကူတွဲပြီးတော့ဆက်ကောင်ရှိရာကိုပြန်သွားရင်အတွက်ခြုံမုတ်ပင်ကြီးရှိရာကိုရှောက်ပြန်ခဲ့တယ်။ခြုံမုတ်ပင်ကြီးနားရောက်တော့ကျွန်တော်ကအရှိမ
Lý miên lạnh cả một số gì xó đá lưu gồ phê mà yế. Nào mà trong bao bể ngô đô quê quân lại trả rồi. Ý, sắc gọng yế bóng đá cháu mê xíu bà là. Bà tu khó phía tòa bà lệ. Sắc gọng yế thay ngô chi chinh áp chế. Tá yế gọng cái phê xuê tòa chìm hộ. Lưu tu tây yếu gà bác sĩ nè khó phía yếu tòa bóng yà rồi. Lý miên lạnh cả sắc gọng yế ná đá vay mà. Chị yà lấy yà chân lô chân nhà xa chì rồi. Thì mê tuy bì bà, chị yà. Lý miên lạnh cả khó phía rồi chị yà gồm yên nà nè. Chân nô lô miên xóa ăn hòa tòa rồi. Mà phía này nà chì. Chị yà gà khá tì tì yế. Cái lý đi yào chị yà đá mà mò mì mà đi yào chị yà phía này nè. Bà lưu tù bó yà lê gù lên. Chô yà gà đê gù bà yế. Chị ưu tê lê bà gà rò hò hò gà thay mên chì nà bè nà bè bè bè. Cả lần lên đang cho bò chì thay mên chì nà bè ngô lên chì bì. Lý miên lạnh cả bèo chên chì bà rì. Xì dì rò bè. Tù xa chè lô yù tòa rà bè. Chân nô rù lê đi xa gàng yè bong tà chàng lào bè yù nè mà mò là. Hô tò hô tà bò bè. Tà bè mê lù đi chè yà xèng ngà. Tù phía yù tòa rè xa bong tà chàng xa lào tàu. À lì dì xì mè bong mò bò bè. Bà chàng đi xa bong tà chàng ngô phía yù tòa nè yà lè bè. Tà gù xì wèn xa lù bè bò. Tà rò gù lì yè tì yào thèm hô lù nè mà bò. Tì nà gà chì yà rì gù lai chì bì bì. Tì nì yà gù tì yào thè là tòa rà, tì yào thè thèm bù tòa rà. Tà phía tì lù phía nè mà mà Đi lô nè chân nò rù gà thù chì à xì nà gù lai tòa chà bà rì. Ngà rò tì ngà mè kè mù gà lè bè hèn gàu mè. Ngà tà bò yà bèo ảnh phè mè yù tàu thè nè. Pà tì à bà lù rì tùy thè nù rò. Đi chì à xì ngà lù tà tì à mè phè nà mù. À lù lì bè. Mò sò chì sò tà lù tì à bà lù rì à tùy vù nì bà lì. Pà tì à tà lù rì tùy mù nì bà nè. Chân nò thèn thèm mè chì nà bè ao yào yì xì nà lì mè. Đi lô nè chân nò rù gà thèm mè chì nà bè nà tà xà nì gà lì. Áo chế mà chong bò nè bì mìa xì ra chào. Thầy mèn chì yè áo chế yên gò rò phía mìa chè mì xì bà bù. Thầy mèn chì nè bì yè tàng chò á chè gò yào thà rò. Hò gò lè hù mà hù mà. Á yè tông bì khán tà xì rè lù tà tè yào phía tè. Lò mèn xò á yè bù tù lù bìu à mì. Á tà chì tè lù sù bì mì. Á yù sì rì à bìu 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 mìa xì bòng yà rì. Chà nò rù sà gàng yè bàng tà chà ngù xù tòa rà tù phía mì. Chà nò rù gò mìa tòa tà là. Á mìa tà là rò mì tì u. Thu lưu ta gà đang cho bộ tạch tòa rì. Em vui gạo nà gà, mẹ xa xao phía nì đang cho bộ. Vui đa gà lưu tuyên lê xoá tạch tòa chèm chèp bà rì. Chân nà rù à đang cho bộ yào yàm nè cầu tuyệt tạch kè yà rì. Đang cho bộ gù yào tòa lưu mến xoá thay nà tòa rì. Hả? Thay mến chín nè bình chàng ao chì mà. Thu lưu gà bắt lạc lè mẹ lông bưu lì à. Tì sông nì ao tùy yà rì. Bà lưu phía tà bà lì. Chân nà nè lì miên lại gà. Nên đi kèm nhìn lì mà, thô lù tà gà chú tà tà yàng lù thè, tà xì tà yè tà gàu nè bù tù rè. Mô sô chì sò tà lù gà, lù mèn xoà mẹ xì mẹ nà bè nì rè. Bà lù tà yà rà bà lì, sò sò à ràng chân rù xì à tà tòa mò là. Đi mì lì gà anh đi xì, thay mèn chì nà bè bò gù mò chì nì à mà, hù mè bè. Tù lạ tuyên xì tà nà nè lan chèng lì tè. Bà gù mẹ lù bè lù mè mè tì lan chèng lì mà bè. Nì bè bò gù sà gàu nè chì tà chàng bèo chà là rè. Bà lù lì bè. Thì bằng tà chàng bù lù lù thay mình chì bò yàng nì bà lì. Thì lù xô yên thì bằng chàng hù lù bù lì gà. Mà yù bè nè tà tòa chèm chè nài nè. Thì lù xô yên thô lù bù lì gà. Thay mình bò mà bèo chà tì chèm nhà là. Thì nì tà wài. Thì tà yàng bè mì nè bè. Kè bèn chà nà bò bè. Thu nì à lì mà lè bè mì à lò mà. Nì ông lì bè tì kè xà bù lù lò mà lì. Lì mì lì gà bèo lì mà. Thô lù tì gò mì mì kè yàng tà tì yà lì lù. Chà nò gà bè ù sà bì. Thu lưu bù lì gò tì yào thè bùi yù nàng lào tò, bùi mà lạ hẹn ạp dù mà. Hả? Chân nò lò mèn dọa thay lan tòa rì. Lưu bù gàng lì gà yò chì sù tà lù, tà phà gò lìng tòa gà gông thà bì tòa rì. Mìa lạy tè phía chèn, tò lè lòng lạ rì phía chèn. Tà khà nà đà chèn bàng lì mà bìn chân nò rù mì mìn gò yà gò yào tòa rì. Chò mò nòi bèn đù nà gò mà, à tàn tì tàn chàng phía yì mò nì chà chèn chà yà rì. Tà chàng lì mì lạy gà lạ thè mà xì lè tà nà nè, thù yì tàn chà yà gò lạ thù chèn lạy tè. Nàng nà bó gàng phía mẹ bia, tùy giả tì ra bó. Lì miên lạy gà chê hoa gà tà nà mạng ngủ tà lạy đè. Nàng nà bó gàng mò bù lù tà sè sè tì à bà bè, hả? Khà lạ lạ mà tì lù bió bì chân nà rù thèn xào lạ tù gù miên lạy giả ra chào, ăn ô tòa mì đè. Sè tì chì tà mạ bà lạ bà lạ. Sè tì chì tà mạ bà lạ gà, chân nà rù thèn tà lạng chèn xào lạ bì, nông mà lì phía gò nò gòn chà gò xô phẹt lạ nì đè. Sè tì chì gà gò nò gòn chà gò xô phẹt bì nào, lạ thế mà xì à chì gì lì gò. Nào vui vui lù miệng dạy khăn lại đây. Sẽ tì chì bè anh bà lù cháu là bè anh à rô. Cô bái gà lè tì tì chì nè lì. Học bà. Sẽ tì tà mà bà là gà. À chì mà yùi tà yà bà hoa nà bà nè tù bè bà rì. Xóa tàu tà mìa mà lạc gàu. Tò tàu mìa à trùy mà lạc gàu. Tù tên sau tì nì chèm bè.
အချိန်ကိုကုန်လွန်စေခဲ့သူမဟုတ်ပါလား။နှုတ်နေပေါင်းရတဲ့ကြီးရဲ့စောစောကလူသားလေးကတကယ်ပဲလူသားဆက်ဆက်ပဲလား။အေးရတိဓမ္မပါလားအဲ့ဒါလို့သာအေးတလုံးနဲ့စကားကိုဖြတ်ထားကြောင်းရှင်းအောင်ပြောပါလားရတိကြီးရဲ့ရှင်းအောင်ပြောရင်ဖြင့်ဒီတော့ကနေ၄၅မိုင်လောက်ဝေးတဲ့နေရာမှာလူမျိုးစုတစုရှိတယ်။အဲ့ဒီမှာရှိတဲ့လူသားတွေကအခုကိုပိုက်တို့မြင်နေသူလိုပဲလူရဲလူသားပြောရတယ်။ပုံမှန်တန်ကအဲ့ဒီရှိတဲ့လူတွေအားလုံးကလည်းအဲ့ဒါလိုပဲရတိလဲသူတို့စီရောက်သွားတော့ပထမတော့အံ့ဩမိတယ်ပေါ့လူတွေရောဟုတ်ရဲ့လားသူတို့မဲ့ဘာသာစကားလည်းမရှိကြအောင်လေလဟန်ချီယန်နဲ့ပဲအတိအမှတ်ပြုကြတယ်အဲဒါပေမဲ့လို့မရိုင်းဆိုင်ကြဘူးကွအဟာရအတွက်အသားစားကြတယ်ဆိုပေမဲ့သူတို့ကတက်ပြတ်စားကြတာမဟုတ်ဘူးပန်းတကူသားပေါ့ကွာသားကောင်တွေတက်ပြတ်စားကြတာကိုဝင်းလို့စားကြရလေသူတို့ရဲ့စွမ်းရည်ကတက်ပင်တက်ကြွနေလျင်မြန်ဖြက်လက်တယ်ဒါကြောင့်လေသားရဲကောင်တွေရဲ့အစာကိုဝင်းလို့ပြေးစားနိုင်ကြတာပေါ့အဲထူးဆန်းတာသူတို့ကလူသေးလူလဲအတော်ကြကြအသက်မရှူပဲနေနိုင်ကြတယ်။ရတိအဲ့ဒီလူမျိုးစုနေရာရောက်တော့ငါဆိုရင်လူသေးတွေပုံနေတာလို့ထင်လိုက်တယ်။ဘယ်ဟုတ်ပါမလဲ။သူတို့ကရတိရောက်လာလှမ်းမြင်တော့အားလုံးကလူသေးလူဟန်ဆောင်နေလိုက်ကြတာလေ။ရတိကအားလုံးအတွက်တရဏကုံတင်ပေးနေတော့အခုလိုပဲအားလုံးကထားပြေးသွားကြတယ်။ရုတ်တရက်မို့ရတိလည်းထိတ်လန့်ကြောက်သွားပြီမဲ့စိတ်ကိုပြန်ထိန်းလိုက်နိုင်တယ်။အဲထူးထူးခြားခြားတယောက်ကတော့ဖြစ်ရတိရဲ့နာပုတ်ခါတီကလုံနေလို့ရတိလည်းသူ့ကိုလက်အံချရနေပဲပြောဆိုခေါ်လာတာလေရတိနဲ့သူနေတာကြပါပြီအတော်လေးလဲယဉ်ကျေးလာပုံပဲတနေ့ကရတိအကြောင်းတင်ငန်းကနေပျောက်သွားလို့လိုက်ရှာရင်းနဲ့အခုလိုပြန်တွေ့ရတာပဲလေဗျာရတိကြီးရဲ့ဒါဖြစ်လဲအဲ့ဒီလူမျိုးစုနေတဲ့နေရာလေးကိုမှတ်မိရင်ဖြင့်လမ်းပြပါလားကျွန်တော်တို့သွားကြလိုက်တာသူတို့တို့တွေအေးအေးလူလူနေကြပါစေဒါဖြစ်လဲရတိနဲ့အတူတူနေတဲ့အဲ့ဒီလူရတိကြီးထံပြန်လာရင်ကျွန်တော်တို့နဲ့ဆုံးပေးပါလားဖြစ်ကောင်းဖြစ်နိုင်ပါရဲ့ဓာတ်ပြည့်ចောင်းတင်ငံကိုလိုက်ခဲ့ကြလေကျွန်တော်တို့ကထိုနေရာလေးနဲ့မဝေးလာတဲ့နေရာကိုတော်တိုးသွားလိုက်ကြတယ်ဒါပေမဲ့လို့ယတိထံမှာကျွန်တော်တို့၃-၄ရက်နေခဲ့ကြပြီးစောင့်နေပြီမယ်ထိုလူသားကယတိចောင်းတင်ငံကိုပြန်ရောက်လာခြင်းမရှိတော့ဘူးဒါကြောင့်ကျွန်တော်တို့ကလည်းထိုလူထူးလူဆန်းလေးနဲ့မတွေ့ရပါဘူးယတိကြီးကိုလည်းဆက်လက်အနှောက်ယှက်မပေးချင်တာကြောင့်ယတိကြီးကိုနှုတ်ဆက်ကပြန်ခဲ့ကြတယ်ကျွန်တော်တို့ယတိကြီးပြောတယ်အဲ့ဒီလူမျိုးစုရှိရအောင်တနေ့နေ့တစ်ချိန်ချင်းအရောက်သွားအောင်ပဲဗျာလေးမြလိုက်ကဆုံးဖြတ်ပြောလာပါတော့တယ်ပရိသတ်များရှင်နောက်ရက်တွေမှာလည်းကျမတို့ရဲ့ channel ကနေဇလန်းကောင်းများစွာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်အခုလိုမျိုးအားပေးနားဆင်နေတဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ရှင်